ara khu lo taya na ro ti tin ti dai de taya ri ma ti ya u la ti ya ba taya ti ro pyin kwe ma ya u la ti cha mat ba taya na de so ra ma ni da ri pyin bo naw ta khu byo me a yu ma ri swon bo di na che be no taya na de so ra ma ni da ri pyin bo a yu ma ri swon bo ma ni da ri pyin bi a yu ma ri swon a ri bo ko nei ban yauk da bo bya a phi ya shin shin le ye taya taya so lo de ke byo de ke tbo paw de မာနေတာတွေကိုပြင်လိုက်အယူမာတွေကိုစွန့်လိုက်အဲ့ဒီပုဂ္ဂိုလ်ကတမာဒိဋ္ဌိပုဂ္ဂိုလ်ဖြစ်သွားပြီလေဒီပုဂ္ဂိုလ်တွေနိဗ္ဗာန်ရောက်တာပဲလောကမှာနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်တွေဘာကြောင့်နည်းသလဲမဟုတ်ဆိုတော်ကြီးပြောသလိုပေါ့ဗျာလူတသိန်းသိလို့သူကတိတယောက်ရောက်ခဲတယ်တဲ့9999ယောက်ကအပယ်လေးပါးကိုသွားကြတာတဲ့အဲ့ဒီတည်းကတယောက်သိတာလေရင်သူကတိတော့မဟုတ်နိဗ္ဗာန်တက်တာတဲ့9999ယောက်ကငရဲတိရစ္ဆာန်ပိတ်တာအတူတကယ်ဆိုတဲ့အပယ်လေးပါးကိုစင်ကြတာတဲ့